Hey there, welcome back. Okay, today I'm going to teach you the speaking pattern. Its name is no wonder, subject plus verb. Okay, ဒီနေ့ကတော့ speaking pattern တစ်ခုဖြစ်တဲ့ no wonder ဒါမှမဟုတ်ရင် it's no wonder that subject verb ဆိုတာလေးကိုပြောပြမှာဖြစ်ပါတယ်. Okay, ကြည့်လိုက်ရအောင် no wonder. No wonder subject verb အဲ့တော့သူ့ရဲ့မူလအဓိပ္ပာယ် wonder ဆိုတာဘာလဲဆိုအံ့ဩတာပေါ့နော်အဲ့တော့ no wonder ဆိုတာဘာလဲအံ့ဩစရာမဟုတ်တော့ဘူးဆိုတဲ့အဓိပ္ပာယ်နဲ့သုံးပါတယ်အဲ့တော့ no wonder subject verb ကိုနည်းနည်းအရှိသုံးမယ်ဆိုရင်အဲ့ဒါရရှိမှာပါတဲ့ it is ပြီးတော့ that တော့ထည့်သုံးလို့ရတယ်အတူတူပဲပေါ့နော် no wonder ကအတူပြောတယ်ဒီအောက်မှာရှိ it is no wonder that subject verb ကဘာလဲဆိုအရှိပြောတယ်အတူတူပဲအဲ့တော့ရှိရ it is ထည့်ရင် that ထည့်မယ် it is ဖြုတ်ရင် that ကိုပါဖြုတ်အဲ့တော့အဓိပ္ပာယ်ကဘာလဲဆိုလို့ရှိရင်တခုခုပေါ့နော် not surprising ပြောမလဲဆို surprise မဖြစ်တော့ဘူးပြီးတော့ဘာလဲဖြစ်လဲဆို it နောက်တစ်ခုပေါ့နော် expected ဆိုတာမျှော်လင့်ထားပြီးသားတခုခုအထူးဆန်းမဟုတ်တော့ဘူးဟုတ်ပြီ surprise မဖြစ်တော့ဘူးကိုမျှော်လင့်ထားပြီးသားတည်ပြီးသားလို့ဟာမျိုးကိုပြောချင်တာအဲ့တော့မြန်မာလိုအတိအကျပြောမလို့ဒီဟာဖြစ်တာပေါ့နော်ဒီဟာဆို subject verb ဆို sentence အဲ့ဒီဖြစ်တာကဘာလဲအန်ဩစရာမဟုတ်ဘူးမအန်ဩတော့ဘူးမဆန်းတော့ဘူးဆိုတဲ့အဓိပ္ပာယ်ဖြစ်တယ်နော်အဲ့တော့ထည့်ရမှာက subject verb နဲ့စတယ်ဘာလဲဆိုရင် sentence တစ်ချောင်းတော့ထည့်ပေးရမယ် okay ကြည့်အောင်ဒီမှာဆိုကြည့်လိုက်အကောင်မလေးပိန်းညာဟုတ်ပြီနော်ပိန်းတာမဆန်းတော့ဘူးဆိုပြောချင်တယ် okay no wonder you are so slim subject verb ပေါ့နော် you are so slim ဆိုတာဘာလဲ very slim ပေါ့နော်အဲ့တော့ min slim ဖြစ်နေနင်ပေါ့နော်နင် slim ဖြစ်နေတာမဆန်းတော့ဘူးနင်အရင်ပိန်နေတာအံ့ဩစရာမဟုတ်ဘူးမအံ့ဩတော့ဘူးမဆန်းတော့ဘူးဒီသုံးခုလုံးမပြောတော့ဘူးပေါ့နော်အဆင်ပြေတဲ့တစ်ခုပဲသုံးပေါ့မြန်မာလိုချုံးမှုရနင်ပိန်နေတာကဆန်းတော့ဘူးဘာဖြစ်လို့လဲဒီမှာဒီအပေါ်ကပြောသလိုပဲ not surprising ဒါအံ့ဩစရာမဟုတ်ဘူးဘာလဲ it ဖြစ်သွားမယ် expected မျှော်လင့်သလိုပဲသူနောက်မှာအကြောင်းပဲရှိမယ် okay ဒါ for example you are so fussy about your food ဟုတ်ပြီနင်က so fussy ဆိုတာဘာလဲဆိုဇီးစားကြောင်းတာကိုပြောတာ about your food နင်အစားအသောက်တွေနဲ့ပတ်သက်ပြီးအရန်ဇီးစားကြောင်းတယ်ဒါကြောင့်မို့အခုလိုပိတ်နေတာအံ့ဩစရာမဟုတ်ဘူးလို့ပြောချင်တာသူက reason ကိုပါကွာသိပြီးသားနော်အဲ့တော့စကားပြောမှာတော့ဒီနောက်ကဘာလဲ reason ကိုတော့ထည့်ပြီးတော့ပြောချင်မှာပြောပေါ့နော်အခုဒီထဲမှာတော့ဘာလဲဆိုရှိရ no wonder အတူပဲပြောမယ် okay ကြည့်အောင် no wonder အံ့ဩစရာမဟုတ်တော့ဘူးဒါမှမဆန်းတော့ဘူး you are late ကဲမင်းနောက်ကျနေတာအဲ့တော့သူ့မြန်မာလိုချုံးမရဘယ်လိုပြောမလဲဆိုရင်မင်းနောက်ကျတာအံ့ဩစရာတော့မဟုတ်တော့ဘူးနော်မင်းနောက်ကျတာမဆန်းတော့ဘူးတီးပြီးသားမျောလင်းပြီးသားနော်မင်းအဲ့လိုဖြစ်မဲ့လို့အဲ့ဒါကြောင့်မလို့ဟုတ်ပြီအရှိပြန်ပြောမယ်ဆိုရင် no wonder you are late no wonder you are late မင်းနောက်ကျတာတူဆန်းမဟုတ်တော့ဘူးအံ့ဩစရာမဟုတ်တော့ဘူးအဲ့တော့အရှိပြောမယ်ဆိုဘယ်လိုပြောမလဲဆိုရင်ဒီရှေ့ဆုံးမှာပါထည့်မယ်ဆို it is ဒါမှအတူပြောမယ်ဆို it's no wonder that you are late ပြောလို့ရတယ် no wonder you've got a headache နော် headache လို့ပြန်ထွက်ပါတယ်အဲ့တော့ headache ဆိုတာခေါင်းကိုက်တာလေအဲ့တော့ဒါ HCV ပေါ့နော်မင်းခေါင်းကိုက်ရနေတာပေါ့နော်မင်းခေါင်းကိုက်နေတာအဲ့တော့မြန်မာလိုကမင်းခေါင်းကိုက်နေတာမအံ့ဩတော့ဘူးဆိုတော့ no wonder you've got a headache no wonder you've got a headache မင်းခေါင်းကိုက်တာလုံးဝမအံ့ဩတော့ဘူး because you drank so much last night မင်းပြီးခဲ့တဲ့ညတော့အရန်တောက်ခဲ့တယ်လေမင်းတောက်တာများသွားတယ် you drank so much နော်အဲ့ဒါမျိုးလေးပေါ့သူ့ရဲ့နောက်ကပါအကြောင်းပတ်ချက်ကလေးတွေပေါ့ right ကဲသူ့အရှိထပ်ပြန်ဘယ်လိုပြောမလဲ it's no wonder that you've got a headache no wonder they are losing patience okay patience ဆိုတာ noun ပေါ့နော်စိတ်ရှည်တီးခံမှုတွေသူတို့ကုံဆုံးနေတာဒီမှာကြည့်ပါဒီအုပ်စုကစိတ်ရှည်မှုတွေမရှိတော့ဘူးအဲ့ဒါဘယ်လိုပြောမလဲသူတို့စိတ်မရှိတော့တာမအံ့ဩတော့ဘူးပြောမှဆိုမဆန်းတော့ဘူးအဲ့တော့ no wonder they are losing patience no wonder they are losing patience အဲ့တော့အရှိပြောမှဆို it's no wonder that they are losing patience သူတို့စိတ်မရှိတော့တာမအံ့ဩတော့ပါဘူး
No wonder the children are excited. Excited. အဲ့ဒါဆိုလို့ချင်းကလေးတွေစိတ်လှုပ်ရှားနေတာမအံ့ဩတော့ဘူးเนาะကလေးတွေအရင်စိတ်လှုပ်ရှားနေတာအံ့ဩစရာမဟုတ်တော့ No wonder the children are excited ကဲဘာဖြစ်လို့လဲဥပမာပြောမယ် This is the first time for them This is the first time for them ဒါသူတို့တဲ့ပထမအချိန်ဖြစ်လို့စားပါတော့နော်ခီးတစ်ခုဖြစ်ဖြစ်ပေါ့နော်ခီးတစ်ခုဖြစ်ဥပမာ picnic ပဲဖြစ်ဖြစ်ပျော်ဝေးစားထွက်တာပဲဖြစ်ဖြစ်သူတို့အတွက်ပထမဆုံးအချိန်နေစကလေးအတွက်ပြောမယ်ဒါကအထူးဆန်းမဟုတ်ဘူးလို့ပြောချင်တာအဲ့တော့အရှိပြောမယ်ဆိုရင်ပြောမယ် It's no wonder that the children are excited No wonder he is so calm calm ဒီ calm ဆိုတာလေးကဘာလဲဆို l တန်လေးကဘာ silent เนาะ l ကိုအတန်ထွက်ကြမလို့ calm အဲ့လိုမဟုတ်ဘူးเนาะဒီလိုတနဲ့ပဲ calm ပဲ calm ဆိုတာတည်ငြိမ်အေးဆေးနေတာပြောတာเนาะစိတ်အေးလက်အေးနိုင်တာပြောတာအဲ့တော့ तू တည်ငြိမ်နေတာ तू တည်ငြိမ်နေတာမအံ့ဩတော့ဘူး No wonder he is so calm Okay ဘာဖြစ်လို့လဲနောက်မှာဥမာ reason လေးတွေပေါ့ Okay because he has so many experience he has so many experience Okay သူ့မှာအတွေ့အကြုံတွေအများကြီးရှိလို့ပေါ့เนาะအဲ့တော့ဘာဖြစ်လို့ပြောမလဲ It's no wonder that he is so calm It's no wonder that he is so calm No wonder he is so calm သူလောက်တည်ငြိမ်နေတာပေါ့เนาะဘာလဲမအံ့ဩတော့ဘူး No wonder Nobody is buying that house Nobody is buying that house ဘလူးမှဒီအိမ်ကိုမဝယ်ဘူးတဲ့အဲ့တော့ဟုတ်ပြီနော် that house အဲ့ဒီအိမ်ကိုဘယ်သူမှမဝယ်ကြတာမဆန်းတော့ပါဘူးသို့မဟုတ်မအံ့ဩတော့ပါဘူး No wonder nobody is buying that house Okay because ဘာဖြစ်သွားမလဲနော်သူ့အကြောင်းပတ်သက်ရှိတာပါ but it's a haunted house Okay it is a haunted house ဘာလဲဆိုတရေ6တော့အင်ကြီးဖြစ်လို့အဲ့တော့အရှိပြောမှဆို it's no wonder that nobody is buying that house no wonder nobody is buying that house အဲ့အင်ကိုဘယ်သူမှမဝယ်ကြတာမအံ့ဩတော့ပါဘူး it is no wonder the plant died ဆိုတာအပင်လေးတည်သွားတယ်အဲ့ဒီတော့ဒီအပင်တည်သွားတာမအံ့ဩတော့ဘူးအဲ့တော့ဘယ်လိုပြောမလဲ it is no wonder that the plant died အတူပြောပေါ့နော် no wonder the plant died နော်အပင်တည်သွားတာအံ့ဩစရာမဟုတ်တော့ဘူးဘာဖြစ်လို့လဲ you watered it too much you watered it too much မင်းရေအလောင်းလွန်သွားလို့ no wonder the baby is crying okay baby ကငိုနေတယ်ဒါကြောင့်မလို့မြန်မာလိုပြောရင်ကလေးငိုးနေတာမအံ့ဩတော့ဘူးအဲ့တော့ no wonder the baby is crying no wonder the baby is crying okay because she is what ဆိုနေလို့သေးနေဆိုနေလို့အဲ့တော့အရှိပြောမှဆို it's no wonder that the baby is crying no wonder the baby is crying ဟုတ်ပြီကလေးငိုနေတာမအံ့ဩတော့ဘူးသို့မဟုတ်မဆန်းတော့ဘူးနော်တီးပြီးသားမျောလင့်ထားပြီးသား No wonder he overslept this morning he overslept this morning Okay overslept ဆိုတာအလွန်ကြုံအိတ်ထားပြောတာနော်အိတ်လွန်တော့သူအိတ်လွန်နေတာမအံ့ဩတော့ပါဘူး No wonder he overslept this morning No wonder he overslept this morning Okay ဘာဖြစ်လို့လဲ Okay because he went to bed really late last night he went to bed really late last night Okay ပြီးခဲ့တဲ့ညတော့သူအိယာဝင်တကယ်ကိုနောက်ကျသွားခဲ့တာဒါကြောင့်မလို့အခု oversleep ဖြစ်နေတယ်အဲ့တော့အရှိပြောမှဆို it's no wonder that he overslept this morning ဒါမှမဟုတ် no wonder he overslept this morning သူအိလွန်နေတာဒီဟာလေးထည့်ပြောမယ်ပေါ့နော်ဒီမနေ့သူအိလွန်နေတာမအံ့ဩတော့ပါဘူး No wonder he is starving starving ဆိုတာပါလေလို့ပြောမလို့ very very hungry ပေါ့အရင်ဘိုက်စားတာကိုပြောတာပါเนาะပြောချင်တယ်ငတ်နေလောက်အောင်ပေါ့
အဲ့တော့သူအရန်ပိုက်စားနေတာမအံ့ဩတော့ဘူး No wonder he is starving. No wonder he is starving. ဘာဖြစ်လို့လဲ He hasn't eaten all day. He hasn't eaten all day. သူတနေ့လုံးဘာမှမစားသေးလို့အဲ့တော့ပြောမယ်ဆိုရင်ဘာပြောမလဲ It's no wonder that he is starving. No wonder he is starving. သူဘာရမ်းစားနေတာမအံ့ဩတော့ပါဘူးเนาะအံ့ဩစရာမဟုတ်တော့ဘူး Okay ဒါဆိုရင်ရပြီเนาะ No wonder subject verb ဒါမှမဟုတ်ဘယ်လိုအရှိပြောမယ်ဆို It is no wonder that subject verb ဒါလေးတွေကိုကဲပြောကြည့်အောင်ဒီမှာ English လို့ရေးမပြီးတော့ဘူးအတူတူလိုက်ပြောကြည့်မလားပြီးမှပြန် check ကြည့်ပါเนาะဟိုအရှိမဖြေပါပြီသားနင်းအရန်ပိန်နေတာဘာလဲဆိုရင်မအံ့ဩတော့ပါဘူး No wonder you are so slim right နောက်တစ်ခုနင်းနောက်ကြတာအံ့ဩစရာမဟုတ်တော့ဘူးဆိုတာ No wonder you are late okay နောက်တစ်ခုမင်းကောင်းကိုက်နေတာမအံ့ဩတော့ဘူး No wonder you've got a headache သူတို့စိတ်မရှိတော့တာမအံ့ဩတော့ဘူး No wonder they are losing patience ဟုတ်ပြီနောက်တစ်ခုကဘာလဲဆိုရင်ကလေးတွေစိတ်လှုပ်ရှားနေတာမအံ့ဩတော့ဘူး No wonder the children are excited right သူတည်ငြိမ်နေတာမအံ့ဩတော့ဘူး No wonder he is so calm ဒါမှမဟုတ် very calm ပေါ့နော်အိမ်ကိုဘယ်သူမှမဝယ်ကြတာမအံ့ဩတော့ဘူးဆိုတာက No wonder nobody is buying that house နောက်တစ်ခုကအပင်တည်သွားတာမအံ့ဩတော့ဘူး No wonder the plant died နောက်တစ်ခုကကလေးငိုးနေတာမအံ့ဩတော့ဘူး No wonder the baby is crying ဟုတ်ပြီနော်ငိုနေတာဖြစ်တဲ့ကြောင့် ing ပါတယ်လေ No wonder the baby is crying သူအိတ်လွန်နေတာကိုမအံ့ဩတော့ဘူး No wonder he overslept this morning sorry this morning မထည့်လိုက်ရတယ်ပေါ့နော်သူအရန်ပိုက်စားနေတာမအံ့ဩတော့ဘူး No wonder he is starving right that's it guys if you enjoyed this video don't forget to like and subscribe for more videos catch you later